မနေ့ကကိုဗစ် -19 ရောဂါကူးစက်ခံရတဲ့လူနာ၁၂၅၆ယောက်နဲ့သေဆုံးသူ၂၆ယောက်ထပ်မံပြီးတော့တိုးလာပြီးတော့မြန်မာနိုင်ငံမှာမနေ့ကအထက်၈လအတွင်းအတီပြုလူနာစုစုပေါင်းကတော့၁၅၅၅ယောက်သေဆုံးသူကတော့၁၉၆၅ယောက်ရှိသွားပြီလို့စက်မိုင်အားသာဝန်ကြီးဌာနရဲ့အစင်းစရာတွေအကြသိရပါဗျ။မတ်လ၂၃ရက်နေ့ကစတင်ပြီးတော့ဖြစ်ပွားခဲ့တဲ့ကိုဗစ် ပထမလိုင်းအတွက်မှာသေဆုံးသူကတော့66ပဲရှိခဲ့ပေမဲ့ August 16ရက်နေ့ကနေစခဲ့တဲ့ဒုတိယလိုင်းကာလတစ်လျှောက်မနေ့ကအချိန်ထိသေဆုံးသူကတော့1965ယောက်ရှိခဲ့ပါတယ်။အတိပြုတ်လူနာစုစုပေါင်းကတော့1595ယောက်ထဲမှာစေယုံကစင်ဝင်ရရှိသူပေါင်းကတော့9988ယောက်ရှိပြီလို့ကျမရွေးဝန်ကြီးဌာနကထုတ်ပြန်ထားပါတယ်။ ကမာတော်မှာတော့မနေ့ကည7:00အထိ covid-19 အတည်ပြုလူနာ58တက်သမှ5တန်းကျော်သေဆုံးသူကတော့13တက်သမှ3တန်းကျော်နဲ့ရောဂါသက်သာပျောက်ကင်းသူကတော့30ကျော်ရှိနေပြီဖြစ်ပါရှင့်